and intense scrutiny on the activities of satanic cults. Stories of devil worship and satanic cults corrupting young minds. Unbelievable crime at the hands of satanic. Noga Panetti, no Brandy Jow, the Brandy ne patanity, nemeji, lupoko, celebrity jow, pionija soro. The industry de majoro, majamaja, chani are jangarakuga. Sit dangu, kuye, say we knew, young chabido, omi jo jow, look the surababe. Chimajaro, yoga, budde, the sit and panetti, now Luceo di Dore, the Travis Koye, Astro Festival, Johnny, Billy Ellis, Eminence, Kenny West, Justin Bieber, Tururi, Aloma, Tuni de Che, Takushi Bare, Aragaro, Diluriga. Satan Sima Kuye, say winning with Yang Chabi, Ami Jojang, Lokaris Rababe. General Biore, the reading about the Chanel Majibogori, and Yai Badi, the Editema Maxuga Badang Badi, the Zuga Bag Social, a big day and a talk to say Loga, two in the beauty in a user shin, the Kuma, the in the beauty do a mere. Zugabaka Babulo, the hoodie a male, a mere winny dale. The hoodie male, the color Chubia Balasu Vido, and request no devil. Zugabaka Emma, land the Jane, Machubia, Usu Vido, Lode. I mean, in a beauty do another call Tabido, request loaded Chima, to a Machubia in Chubia. ပြခြင်းနဲ့ချွတ်ပြရတယ်ပေါ့တခါရဲ့ချွတ်နေတဲ့သူကတခါရဲ့ပြောတယ်ဒီအထဲမှာဒီ ဒီဘုံကဒီစေတန်ရဲ့ငါးမြောက်ကျယ်ပုံစံနဲ့တော်တော်လေးကိုဆင်နေပြင်ဒီ ยาวเนี่ยสุดาก็บ่าเลยตะเกลุโลย่าล่ะอ๋อตะคาดิจ่ายจ้ะดิไต่ปันดิจ่ะผีชิ้นลงเนี่ยได้ทุทุซันๆผิดๆดิชื่อดาก็รอดาลักขันมาเลยดีอาจารย์ญาติเนี่ยปะทะไปตีจินไลน์เนาะลีลาลูกอกางซงน่ะแดบกั่วดิบาเป้สรุปจนดีอาจารย์ญาติโกแดบกั่วมาตั้วพี่รอลีลาผิดเด้ ဒီနောက်ပိုင်းဆက်ပြောမယ့်အကြောင်းအရာတွေကဖက်အချက်လက်တွေမဟုတ်တော့ပါဘူးဒီတက်ဝက်ပုံမှာလူတွေပြောထားကြတဲ့အရာတွေတဲကဖြစ်နိုင်လောက်တဲ့အရာတွေဒါမှမဟုတ်ရှင်ကြက်ကြက်လက်ကြက်ပြောထားရဲဆိုတာဒီလောက်ကိုကျွန်တော်ပြန်ပြီးတော့ရှင်းမှာပါကိုပါကိုစဉ်းစားပြီးတော့မှာပဲချင်းချင်းပြီးရှင်းပါဆိုတော့ပထမတစ်ခုကစေတံကိုဒီလိုဆယ်လီဘရီတီတွေနာမည်ကြီးပုဂ္ဂိုလ်တွေကဘာဖြစ်လို့စိတ်ဝိညာ
စားတွေသူ့မှာရှိတယ်သူ့ကိုစိတ်ဝိညာဉ်လာရောက်တဲ့သူတွေကိုသူကဒီအစွမ်းစားတွေနဲ့လှုပ်ပေးနိုင်တာတွေရှိတယ်ပေါ့သူ့အတွက်လည်းဒီစိတ်ဝိညာဉ်ကအများကြီးတန်ဖိုးကြီးတယ်လို့ကျွန်တော်ဒီထဲမှာတော့သိရတယ်ဒီစိတ်ဝိညာဉ်သူ့ရဖို့အတွက်သူကတော်တော်များများဘာမဆိုရောင်းတဲ့သူကိုလှုပ်ပေးနိုင်တယ်ဒီထဲမှာအားလုံးလူချင်းကြတဲ့ကြော်ကြားမှုကြွယ်ဝချမ်းသာမှုအောင်မြင်မှုဒါတွေအားလုံးကိုပေးနိုင်တယ်လို့ပြောထားပါတယ်ဘလို့ရောင်းရမလဲစေတန်နဲ့ဘလို့တွေ့ရမလဲပန်းကိုတော့ကျွန်တော်ခြံထားလိုက်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဗီဒီယိုကြည့်ပြီး live လုပ်ရင်းနဲ့တခုခုဖြစ်တယ်ဆိုတာမျိုးမတော်တဆထပြီးဖြစ်မှာဆိုတော့ကျွန်တော်ဒါတော့ကျွန်တော်မပြောဘဲနဲ့ခြံထားလိုက်ပါမယ်နောက်တစ်ခုကဒီလိုမျိုးရောင်းတဲ့အတွက်ကိုကဘာပြန်ပေးရမလဲဒီဘဝကုံဆုံးသွားရင်ငရဲမှာတောက်လျှောက်မီးလောင်တိုက်သွင်းခံနေရတော့မှာလို့ရေးထားပါတယ်ဒါကတော့စေတန်အယူဝါဒဘက်ကကြည့်ပြီးတော့ပြောထားတာတွေပေါ့လေဒီစေတန်အယူဝါဒကလူမျိုးနာမည်ကြီးပုဂ္ဂိုလ်တွေကမ္ဘာကျော် celebrity ကြီးမှာဘယ်အချိန်ကစပြီးနာမည်ကြီးလာလဲဆိုတော့ဒီ1980လောက်ကသူခေတ်သူ့အခါမှာ new shakespeare လက်သစ်လို့ပါတင်စားခံရတဲ့ကမ္ဘာကျော်ဆိုတော့ was a song and dance man you know this singer songwriter brought taking a look at the life and career but she wanted my soul bob dylan ကအင်တာဗျူးတစ်ခုမှာသူ့ရဲ့စိတ်ဝိညာဉ်ကိုစေတန်ကိုရောင်းထားလို့ဒါသူတလောက်ထိ performance စွမ်းဆောင်နိုင်နေဆိုပြီးတော့သူကပြောလာတယ် What are you still doing? Why are you still out here? Well, it goes back to the destiny thing. You know, I made a bargain with it, you know, a long time ago, and I'm holding up my hand. What was your bargain? To get where I am now. Should I ask who you made the bargain with? with you know, with the chief commander.
on this earth and in this earth and then in the world we can't see ဘာဘောမှာတန်ဖိုးအကြီးဆုံးဆုတွေရတဲ့ဆုဖြစ်တဲ့ Nobel ဆုပါရထားတဲ့သူသူ့လိုလူစီယာပြောလာပြီးနောက်ပိုင်းမှာဒီကိစ္စကတော်တော်လေးကိုနာမည်ကြီးလာခဲ့တယ်ပေမဲ့တစ်ချိန်တည်းမှာကျွန်တော်တို့မေ့ထားလို့မရတာကဒီလို Hollywood ကနာမည်ကြီးပုဂ္ဂိုလ်တွေကသူတို့ရဲ့နာမည်ကိုဒီသတင်းတွေထဲမှာမကြမကြပါခြင်းနေဘာလို့လဲဆိုတော့ဒီမျိုး controversy ပေါ့ဒီအငင်းပွားပွဲရအကြောင်းအရာတွေကိုမကြမကြ interview တွေမှာပြောလို့ရှိတယ်ဒါကလည်းကျွန်တော်တို့အမြဲတမ်းမေ့ထားလို့မရတဲ့အကြောင်းအရာတစ်ခုပေါ့လေဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဂျုံနာမယုံနာတော့ဒါကျွန်တော်တို့ထပ်ပြီးစဉ်းစားမယ်ပိုင်းပေါ့လေအဲ့နောက်ဘက်မှာဒီ Justin Bieber, Kanye West, Eminem ကျွန်တော်ကပြောခဲ့တဲ့နာမည်ကြီး celebrity တွေအပြင်နာမည်ကြီးတဲ့အဆိုတော်တွေနာမည်ကြီးတဲ့တရုပ်ဆောင်တွေအားလုံးကဒီလိုစိတ်တန်ကိုကိုကိုရဲဆိုတဲ့စွပ်စွဲမှုတွေနဲ့မကင်းခဲ့ဘူးနီးစက်သုံးဖြစ်သွားတာကိုပြောမယ်ဆိုရှင်ပြီးခဲ့တဲ့ November ကဒီ Travis Scott ရဲ့လူ10ယောက်တည်သွားတဲ့ Astro World Festival ဆိုလို့ရှိရင်ဒါကစိတ်တန်ကိုရစ်ပူစောတဲ့ပွဲဆိုပြီးတော့တော်တော်ကြီးကိုနာမည်ဆိုးနဲ့ကြော်ချခဲ့တယ်လူလဲ၁၀ရောက်တောင်တည်သွားတာဆိုတော့တော်တော်ကိုလူပြောများတဲ့အရာတခုဖြစ်ခဲ့တယ်ပေါ့လေဆိုတော့ဒါတွေကတော့စေတန်ယူဝါဒနဲ့ဒီ celebrity နဲ့ဆက်ဆက်တာတွေကိုကျွန်တော်လိုက်ပြီးလေ့လာလို့ရသလောက်ကျွန်ပြန်ပြီးတော့ share ပေးတာပါ။ဒါနဲ့ပတ်သက်ပြီးကောင်းတယ်ဆိုးတယ်ယုံတယ်မယုံဆိုတော့ဒါကိုယ့်ဘက်ကိုယ်ကိုပဲစဉ်းစားချင်းချင်ရမယ့်အရာတွေပဲပေါ့လေ။ Scientifically အရာတော့ဒီစေတန်ဆိုတာလေအပြင်မှာတကယ်မမြင်ရနေတဲ့ဇက်ကောင်တစ်ခုလိုဖြစ်နေတယ်ဒီစိတ်ဝိညာဉ်ဆိုတာစိတ်ဝိညာဉ်ရောင်းဖို့ဆိုတာကလည်းစိတ်ဝိညာဉ်ဆိုတာကကျွန်တော်တို့ကင်တွယ်ထိတွေ့လို့ရတဲ့အရာတစ်ခုမဟုတ်ဘူးဒီတိုင်းအတွေးတစ်ခေါ်တစ်ခုတက်တက်ပဲရှိတာဆိုတော့ evidence မပြနိုင်တဲ့အချက်လက်မှန်သမျှကျွန်တော်တို့ကယုံတန်းစကားလိုပဲသတ်မှတ်ရမှာပါဆိုတော့ကျွန်တော်ဒီ vlog ကတော့ဒီလောက်ပါပဲဒီရက်ပိုင်းကျွန်တော်နည်းနည်းမအားတာနဲ့ဗီဒီယိုလောက်တာလည်းနည်းနည်းနောက်ကျသွားတယ်ဆိုတော့ဒီဗီဒီယိုကစောင့်ရကြိုးနှက်ဖို့မျှော်လင့်ပါတယ်